မင်္ဂလာပါပြည်သက်ကြီးတို့ရေဘာမစ်အဗာချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့စီစဉ်တင်ဆက်သူကျော်ရဲနောင်ပဲဖြစ်ပါတယ်ဒီတစ်ခါဗီဒီယိုမှာပြောပြမယ့်အကြောင်းကတော့ကျွန်တော်နှစ်ဆက်သုံးမှာလာစာများဆုံးရရှိနေတဲ့နိုင်ငံတွေအကြောင်းကိုကျွန်တော်ပြောပြတင်ဆက်ပေးတော့မှာဖြစ်ပါတယ်တဲ့ဗီဒီယိုလေးမစခင်ကျွန်တော်ချန်နယ်လေးကိုလိုက်ရယ် subscribe လုပ်ထားပေးဖို့နဲ့ပိုကောင်းတဲ့ဗီဒီယိုတွေကိုလည်းအမြဲတမ်း update တိနိုင်ဖို့အတွက်နိုဒီခေါင်းလောင်းလေးကိုနှိပ်သွားပေးခဲ့ဖို့လည်းတောင်းဆိုပြရစီဗျာကဲဗီဒီယိုလေးကိုစလိုက်အောင်ပြည်သက်ကြီးတို့ထဲမှာနိုင်ငံသားကိုလှုပ်သွားလှုပ်ချင်တဲ့သူတွေရှိလာဗျလူတော်တော်များများဟာပိုကောင်းတဲ့ဝင်ငွေရဖို့အတွက်နေရာတက်တီမှာလှုပ်လှုပ်ချင်တဲ့သူတွေကြီးပဲဆိုတာလူမြဲပြည့်နေတဲ့ကျွန်တော်တို့နိုင်ငံရဲ့ passport ဘုကောင်းတဲ့နေရာတွေမှာရွှေပြောင်းလောက်ကန်နေကြပါတယ်။ဗေနိုင်ငံကလာစာငွေအများဆုံးပေးတယ်ဆိုတာသိဖို့ဗီဒီယိုလေးကိုအဆုံးထိကြည့်လိုက်ရအောင်။နမငါဒိမ့်မတ်နိုင်ငံလာစာအများဆုံးနိုင်ငံတွေထဲမှာနမငါနေရာမှာရောက်ရှိနေတဲ့နိုင်ငံကတော့ကျွန်တော်တို့အားလုံးယဉ်နိမိသားနာမည်ဖြစ်တဲ့ဒိမ့်မတ်နိုင်ငံဖြစ်ပါတယ်။ဒိမ့်မတ်နိုင်ငံဟာကမ္ဘာပေါ်မှာအပျော်ရွှင်အောင်ဆုံးနဲ့အချမ်းသာ
ဒေါ်လာ9,654ရာခုနှစ်လေးအထိရှိပါတယ်။လက်ရှိပေါင်းစည်းအရမြန်မာငွေနဲ့ဆိုရင်တစ်နှစ်လျှင်3,000တထောင်900ကျော်ရှိပြီးတော့ဒေါ်လာနဲ့3,100ရာငါးစီကျော်အထိရရှိနေမှာဖြစ်ပါတယ်။ကျွန်တော်နိုင်ငံမှာဒေါ်လာနဲ့ငါးသိန်းနဲ့တွက်မယ်ဆိုရင်3နှစ်နီးပါးရမယ်လာစားနဲ့ညီပါတယ်။သူရိဒနာစင်ပြုစုသူတယောက်ကတော့သူ့လုံးလုံးခဲ့ဘူးတဲ့နိုင်ငံတွေထဲမှာဒိမနိုင်ငံကိုအကြိုက်ဆုံးလို့တော
ီအပြည့်နဲ့ကျွန်တော်တို့အားကြရတဲ့အမေရိကန်နိုင်ငံကြီးဟာနံပါတ်၄အနေနဲ့သာစာရင်းဝင်ခဲ့ပါတယ်။အမေရိကန်လူထုမယုံရဲ့ဖော်ပြချက်တွေအရအမေရိကန်နိုင်ငံမှာတစ်ပတ်လည်နိုင်40အလုပ်လုပ်ရပြီးတော့တစ်နှစ်လည်အမေရိကန်ဒေါ်လာ53,490အထိရရှိပါတယ်။မြန်မာငွေလက်ရှိပေါင်းစည်းအရဆိုရင်တစ်နှစ်လည်ပြည်မြငွေ31,300ကျော်နဲ့တစ်လမှာ3,100ကျော်ရရှိမှာဖြစ်ပါတယ်။အပြင်ပုဂ္ဂလိကကျွမ်းကျင်ပညာရှင်တွေကတော့တစ်နှစ်လည်အမေရိကန်ဒေါ်လာ2,000,000အထိရရှိပါတယ်။ဘယ်လောက်ကင်နေတာလဆာအများဆုံးရတာလဲ။အမေရိကန်ပြည်ထောင်စုမှာလဆာအများဆုံးရတဲ့အသက်မွေးဝမ်းကြောင်အလောက်ကင်နေကတော့မေးသေးဆရာဝန်။တာဝမီအထုကလေရင်မူစတဲ့အလောက်ကင်နေဖြစ်တယ်လို့အမေရိကန်စီရင်ခံစားစီရင်နေမှာဖော်ပြထားပါတယ်။နံပါတ်3အိုင်စ်လန်နိုင်ငံ။နောက်ထပ်နိုင်ငံတစ်ခုကတော့အိုင်စ်လန်နိုင်ငံပဲဖြစ်ပါတယ်။လူဦးရေနေပါပြီးတော့လူဦးရေ92ရာခိုင်နှုန်းကအလုပ်သမားတွေဖြစ်ကြပြီးပြောရှင်တဲ့ဘဝကိုပိုင်ဆိုင်ထားကြရသူတွေဖြစ်ပါတယ်။တနည်းလင်ပြည်မြလာစားအမေရိကန်ဒေါ်လာ66,460အထိရရှိပြီးတော့ကျွန်တော်မြန်မာငွေ3,600နဲ့ညီမြပါတယ်။တလဝင်ငွေနဲ့တွက်ရင်မြန်မာငွေ3,130ကျော်အထိရရှိနေမှာဖြစ်ပါတယ်။အိုင်စ်လန်နိုင်ငံရဲ့ဖော်ပြချက်တွေအရလာစားအများဆုံးရတဲ့အသက်မွေးဝမ်းကြောင်အလုပ်ကိုင်တွေကတော့ဓာတုအင်ဂျင်နီယာလုပ်ငန်းတွေ၊ဘူမိဗေဒပညာရှင်တွေ၊ Operation Manager တွေနဲ့ဘူမိယူပဗေဒပညာရှင်အလုပ်ကိုင်တွေပဲဖြစ်ပါတယ်။နံပါတ်1လူဇင်ဘတ်နိုင်ငံဒီနိုင်ငံရဲ့နာမည်ကတော့ကျွန်တော်တို့အားလုံးမကြားဘူးသေးတဲ့လူဇင်ဘတ်နိုင်ငံမှာတော့လဆောင်ငွေအများဆုံးရရှိတဲ့နိုင်ငံထဲမှာနိုင်ငံတစ်ခုအနေနဲ့စာရင်းဝင်ထားပါတယ်ဒီနိုင်ငံရဲ့နာမည်ကတော့ကျွန်တော်တို့အားလုံးမကြားဘူးကြပါဘူးဒါပေမဲ့လူဇင်ဘတ်နိုင်ငံကတော့လဆောင်အများဆုံးနိုင်ငံတွေထဲမှာနိုင်ငံတစ်ခုအနေနဲ့စာရင်းဝင်ထားပါတယ်ဘာလို့ဒီလိုလူတီနေတဲ့နိုင်ငံလေးကလဆောင်အများဆုံးဖြစ်နေရတာလဲဘာလို့ထူးခြားနေရလဲဆိုတော့လူဇင်ဘတ်နိုင်ငံမှာစမှုလုပ်ငန်းတွေ၊ဗန်လုပ်ငန်းတွေ၊စိုက်ပျိုးရေးလုပ်ငန်းတွေနဲ့နိုင်ငံတကာဝန်ဆောင်မှုလုပ်ငန်းတွေစတဲ့စီးပွားရေးထောက်ကူအများဆုံးဖြစ်နေလို့ဖြစ်ပါတယ်။ဒီလိုအချက်တွေကြောင့်ပဲနိုင်ငံတကာကကြွေးညင်လုပ်ကမားတွေအများပြားလာရောက်ကြတာဖြစ်ပါတယ်။ဗန်လုပ်ငန်းပဲဖြစ်ဖြစ်၊စိုက်ပျိုးရေးလုပ်ငန်းပဲဖြစ်ဖြစ်၊ဘယ်နေရာမှာပဲလုပ်လို့လုပ်ငန်းနေရာတွေအများပြားရှိနေပြီးတော့အခွင့်အလမ်းတွေများပြားတဲ့အတွက်မိတ်ဆွေတို့အနေနဲ့လည်းတွားရောက်လုပ်ကိုင်တဲ့နိုင်ငံတစ်ခုလည်းဖြစ်ပါတယ်။လူဇင်ဘတ်နိုင်ငံရဲ့ပြန်မြလဆာကတော့တနည်းလည်းအမေရိကန်ဒေါ်လာ64,832အထိဖြစ်ပြီးတော့အမြင့်ဆုံးလစာရတဲ့နိုင်ငံတွေထဲမှာအဆင့်နှစ်အနေနဲ့ဖော်ပြထားပါတယ်။နံပါတ်1ဆွစ်ဇာလန်နိုင်ငံ2023ခုနှစ်မှာလစာအမြင့်ဆုံးရနေတဲ့နိုင်ငံတွေထဲမှာနံပါတ်1ထိပ်ဆုံးမှာတော့ဆွစ်ဇာလန်နိုင်ငံကရပ်တည်ထားပါတယ်။ကျွန်တော်အားလုံးသိပြီးဖြစ်တဲ့
Sesuatu yang ini, seniannya tidak ada yang lari sugi ni cang, kebawa masih ada mencobare. Tidak kumara sugi ni mau ber, lazat amian song, agang song yang ini pi dah cang, kebawa lema, nama kau ni jadi ni lah pi bar. Lokumara itu, si, ni thay muzi, kizi, cha topan ciri cang, lazat amian song yang ini yang agama, tisong agbawa ni bi, pemian lazat American dollar, sedang agang cawa lizat li. Yashima, Chibare, Nanganaga, when any old cat at Longanigaro, Balongani, Chuglane, Lea Longani, Pijaviro, Shinny, Lijonline, Limu, Sayingine, three sons, Segu Siaoni, Sare, Loganigaro, Sesalanangama, Laza Yadon Yanni, Logani, Chibare, Geno Kupiopia, Tessa, Pigariga, Ronasa Dongunima, Laza, Miazo, Miazo, Yashini, and Nangangu, Chamwe, Chibare. Diwujudkan budu dua jari melulu, mianlah mana? Berita jiru ko, lazat amian zonnya yang me, ejen daya mesuhi, penangan malu dua lama, kau mema pihdua biki wang. Video leh sauli cipiru tu pun jesu ni siwa ni, nauta bukannya video leh tempe yang ma pihlu, channel leh subscribe lo biki wang.